ตะลาบ่เนาะติญญาจนาเราทิพยโยคะจังติตาเลยตาตาทิพยโยคะสระบลูโยคะမျိုးခေါ်တာပါလေตาตาโอเคทิพยโยคะสระကတိဝိယပူဇာဆက်ခံရတယ်ပါဖြစ်ပါလေမျိုးမျိုးလိုက်တဲ့ဘာလုံးမဟုတ်ဘူးအဲ့တော့အဲ့ကတိဝိယပူဇာဆိုတာလေတာမန်မျိုးစိနဲ့အမြင်အောင်အဲ့တော့ဒီရုပ်ပြကာချက်ဒီနေ့မှာဆိုလို့ရှိရင်ဘယ်လိုကြည့်မယ်ဆိုရင် ဒီဘီယောကပူလေးမှာအမှုကြီးမှန်လို့အမှချင်းနေဆိုရင်နော်အနီရောင်တို့ချောင်းလေးနဲ့မြင်ရပါတယ်အခုနောက်ပိုင်းမှာကျမတို့ဘာဒီအမှုကြီးမှန်မှန်ကြောင်းနဲ့အင်မတန်မှအစင်းနေနေဖလော်ရက်ဆန့်မိုက်ခရိုစကုပ်တုံးလိုက်တဲ့အခါကျတော့ဒီပိုးကောင်လေးကရှေ့ရောင်လေးလိုပဲလဲလဲလဲနဲ့နော်စိမ့်လိုက်တို့ချောင်းလေးဖြစ်နေမြင်ရပါတယ်အဲ့တော့ဒီတီဘီယောကပူဆက်ဒါတော့ဒီချောင်းဆုလေးတွေယောဂဖြစ်နေ ที่ช่องสุดเลยโยคะขึ้นเนี่ยที่ช่องสุดไล่ไปสมมุติว่าทุกปอนด์เนี่ยมีเสร็จแล้วนะจําได้จําได้ที่เนี่ยมาเจอจริงๆผู้เสร็จเด็กเนาะโยคะဖြစ်ပါတယ်မျိုးမျိုးလက်ချင်းဟုတ်ပါဆိုတာကိုဒူရီအားလုံးသိစေချင်ပါတယ်เนาะဒါရှင်တာတာအဲ့တော့ဒီပုံရအောင်ပေါ့เนาะတီဗီယောဂာဘယ်နှမျိုးရှိပါတယ်လဲတာလားโอเคတီဗီယောဂာတော့ဒီကုလုံးမှာပေါ့เนาะလူထိုင်တာကိုကုလုံးမှာရှိပြီးကုလုံးမှာတီဗီဖြစ်နေပါတယ်
sang hai sau pin ba ti di lo ba lo ti sau yo ba lo me nan sang mo phit du sau ti ni ha ti di yoga phit de lu ye 80 ya pin ma sau ti di lo ba phit de ni ma so lo shi sau de ma no yoga phit ni ye niya ni de tu a jan tha ba de da ni sau ti ba le phit do phit de me tu a nyai ma phit du no ဒီပုံလေးမှာဆိုလို့ရှိရင်အကျိုးဆက်ဆိုအကျိုးရင်းမှာတီတီဖြစ်တာ။ဒီနေရာမှာဆိုလို့ရှိရင်လေဘင်းလေးနော်။အကျိတ်နေရာမှာဆက်ပြတာတီတီဖြစ်ကြတာ။ဒါအုံနောက်အမေရောက်တီတီဆိုတာလေးရှိတာ။ဟုတ်။ဟောတီတီယောဂါဘယ်လိုကိုစက်တာလဲမှာဖြစ်တာလား။ဟုတ်ကဲ့။တီတီယောဂါကတော့ဒီပုံလေးနဲ့ကြာမယ်ဆိုလို့ရှိရင်ဒါတီတီနာဖြစ်နေတယ်ပေါ့နော်။အဲဒီတီတီနာနေပုံမှာချောင်းဆိုးနေ၊နာချီနေ ສະກາອຈິຈິລະນາຈົນທີ່ຊິສຸດຍາມີສຸດລຸຊິຍິນຕູຊ້ານສຸດໄລແຕ່ເຊິ່ງມາຖ້ແປວ່າໄດ້ເນາະເອອ້າຍເຊິ່ງມາດີແມ່ມາປາປາຕາໄດ້ຄາຈາບໍອຕຸນີແມ່ມີດາຊິກົກຄູ້ໃໝ່ນາບີ້ອຕຸນີເອບໍເນາະລົກຂໍກັນແຕ່ຈິເນາະດີລູດີຢູ່ເລຄູ້ໃໝ່ນາຄູ້ແດ່ຄາຈາບໍຕຸຍເອມີດາສຸດໄປນີ້ລົກຂໍກັນແຕ່ດີອາຜິດຕໍ່ວ່າໄດ້ສຸດຍໍຫະມີຍ້ອງຊິຄັນ ဒီဗီဒီယိုကဘာလို့မြင်ရောက်သွားလဲ။ဒါပေမဲ့ယောဂလို့ဖြစ်မှာ။ဘေးအချိန်မှဖြစ်လာလို့ဆိုတော့ကုက္ကံအားကြာစင်းသွားပြီ။ကုက္ကံအားနေတဲ့ဒီလိုဆိုလို့ရှိရင်ဒီဗီဒီယိုကဖြစ်လာ။နော်။ဒါလေးတစ်ခုတော့ကျွန်တော်မှတ်ပါမယ်။ဒီဗီယောဂကိုဝင်လာနေယောဂဖြစ်လာပါဘူး။ကုက္ကံအားစနစ်နင်းနေတဲ့ဒီမှာဒီဗီဒီယိုကဖြစ်လာတယ်။နော်။ဒါဆိုရင်ကုက္ကံအားစနစ်နင်းနေတဲ့ဒီမှာ
ุณอาสนิทอาเนี่ยนี่รอบสุดเลยคุณอาลุกตีนี่เลยอิจฉาเลยนะคุณการอาจารย์เซนูโยกาตัวเลยทีวีโยกาทุกสิ่งเลยแล้วทุกคราซีจูโยกาเนาะฮาร่ามาที่วายเลยไอ้เราดุนยามาจะมาลุยนะคุณการสนิทคุณการก้าวลุยนี่ทีวีโยกาพิลามาเนาะยาเราอาพิสิทธิ์รู้ว่าแต่แดงจะชอบนะทีวีโก้มีเอาชิ้นแข็งอย่างนี้ตัวนี้เสียแข็งลงมาเลยดีดีเลยครับเชื่อไหมนี่ก็ต้องดูเลยอ่ะว่าน้องพิเศษแค่ไหนอ่ะจะพูดชิ้นอะไรได้บ้างโอเคสวัสดีมีอยู่เจอตัวนี้ที่ที่จะอาศัยในของเนาะเอจ้าซีนีเลยตัวนี้อ่ะแบบชิ้นไหนชิ้นไหนเนาะชิ้นไหนเนี่ยเทมาสุดเลยชิ้นจะมาดูดูเลยอารมณ์อ่ะแต่ชิ้นแต่ชิ้นลีเรมาไปดีดีกว่าไม่มีไม่มีอะไรก็จะชิ้นไม่ได้ทีวีโตเนี่ยนั่งชิชิเนาะทำไมทีวีโยกาพิลาปูจาโรผู้แข่งอาสนิปองมาอยู่ที่ไหนอยู่ได้ยังโรกูทีโยกาปูผู้เสร็จในเมสราโรติดตามทีวีโยกาเลยโยกาลักษณะเรียกว่ามาเรียมาได้ตอนนั้นโอเคทีวีโยกามาสุดเนาะที่การลักษณะเนาะก
Nah, doa pihon lo, semua di TV yoga kita semua, cangsu ni lagi mana, tiga jam ni, cangsu lah, nampak jualan di sini, mimi guru, mimi tadi kahana, kau mana TV sila dia, nak tuti ada cekar lo, apa sila di sini, cangsu lu sih, telinga lah, nak telinga di sini ni, telinga sisi jangan di TV di mana sila, telinga dek cekar lo, tuti ada ni je jadi lo, nak ยินว่าสิเนาะจมารุญาตัวที่ด้วยอะไรเนาะตะเล็กเท่านั้นด้วยป่าเนาะด้วยป่าเลยสิโยบ่าพาไปเปรียบเปรียบชีวิตนะยูยูดูได้สั่งโยบ่าชี้เห็นเลยจะบอกเนาะแล้วจมารุญาตะเล็กทวีสุวรรณในที่โยบ่าอยู่ตั้งแต่ยาวไปแต่ช้าเล็กหน่อยยังไปชีวิตเลยสุดที่มาเนาะเจ้าเนี่ยดีเนี่ยเอาดีแค่นี้แค่นี้สุดชีวิตแค่เลี้ยงแต่มึงไม่เคยรักอีลูกชีกังช่วยช่วยกระช้าโยบ่าเนี่ย ดูได้ลักษณะเนี่ยจะกลับเช่นเดียวกันที่เราดูสิว่ามีซาตอกับเจดีย์เราทีวีสุโขทัยซาตอกเจลาเนี่ยนะกูรีสิ่งที่จะเสียหายเนาะแล้ววิ่งโยกอะไรกูรู้ปะโยกอะไรเราสมมติเราทีวีมาเลยมองไปเลยเราได้ใช้เลยคุณผู้ชมที่วิวว่าใช่ไหมสิคือซาตอกที่ชิลามาเป็นอะไรบ้างโอเคว่าทีวีโยกอะไรเป็นตัวรู้สิจะมาดูอะไร ท้าวเนี่ยกูอยากกูเส้นเนี่ยคนหนึ่งบอกเนาะสามีเรียกข้าจ้าเราจะมารู้เช่นดูกูมีพี่บ้างบอกได้ยังจีชูเช่นดูกูมีพี่บ้างเนี่ยจะมารู้สามีเรียกข้าจ้าบอกแต่เล็กกูเนาะมันเป็นเรื่องเมจิหรอสิสิเรียกข้าจ้าเราทีวีโยกับกูสุดสัปดาห์เจอเวทีเราเนาะมันเป็นเรื่องอ่ะมาด้วยแต่สิทีวีโยกับกูที่เราไม่รู้ทีวีโบชิเรามาสิสิเราด้วยเนาะสุดที่ ที่มันก้าวสักเดือนบางทีวิสุยเลยพาลูกเต็มที่สุดเสียงเสียงแค่ไหนก็สิ่งเดียวที่ได้ดีมือจะมาเราสักเดือนมาเลยภาพเสียงจริงเลยสุดโยกเอาหนุนดีในชาติจริงชาติจริงสุดทำไมใช้ปีสุดชีวิตเนาะสักเดือนมาสุดจะเป็นนี้เนี่ยจังทุกทีโยกอะไรดีหลังสุดเลยทีวีช่องพิเศษเนาะเล็กน้าเราจะมาลูกเต็มเนาะจะมาลูกดูเรื่องอะไร ช่างสูบีสูบชีเนี่ยนับไปจะวิสุรานี่ทีวีโยกาชิมิชิโกแต่เลสซีจีนทีวีดัมมันเลยใช้ใช้ติดเนี่ยดัมมันใช้ไล่ดูล่ะด้วยเลยแต่เลสไล่ดูโยกาด้วยเลยสูบชีนั่นทุกคนอายุจีนเลยสูบอิมาเดม่าดีทามีโยกาเนาะคุณรู้เลยแต่ช่วยเลยตัวเราจังเซียนมาดีเซียนมาดีเป็นเนื้อสูบเลย ว่าแต่เลี้ยมาดีเลยแต่มามาดีเลยสิเลี้ยมาดีไม่ใช่ไม่ใช่จะมาดูยังคงได้ติดตามอารมณ์สิบปีนี่อารมณ์สิบปีที่อาทิตย์ผ่านไปตอนนี้สิเลี้ยมาดีเลยมันโคตรสวยจะมาดูอารมณ์เลยดูจับยังคุปปี้ได้ถ้าสิเลี้ยมาดีไม่ดูจับยังคุปปี้นั่นจะคุปปี้ไหนเอาน่าพะเจ้าเลยสิจะมาดูนะสิ่งที่สิ่งนี้แล้วสิ่งมาดีไม่ใช่ไม่ใช่เดี๋ยวสิเลี้ยมาดูนั่นล่ะเลย ต้องลาดีใจผิวสั่งเสียงเลยปูมวยผิวสั่งเสียงเลยเนาะนานๆเดือนที่ถูกไปเลยสิแต่ยังดูหนังดูพี่ยังพี่ยังตอนวิสุรานี่จะมาหาพี่สิมาดีเป็นพวกถ้าสิช่างลาสิลาสิโยกันจะสิมาดีวิสุรานี่สิกระจายสิมาพี่ตรงนั้นสิสิเนาะเราจะมารู้ว่าไอ้เซ็กเลยเลยจะมารู้ในเท้าในสัญญาการสามตัวตรงเสียงเนาะ คือยังคงได้ที่ตายมาสิตรงนี้ที่วิโยกาลุกเชิดตัวทั้งหมดเลยสิมาที่ดิฉันมีสิสิบปีนี้ไอเส้นเนี่ยไม่อาจจะเราจีนเอ็กซ์พาร์ตหรือเปล่าเนาะโอเคจีนเอ็กซ์พาร์ตอะมอลิคูลาร์ก็เนาะสิ่งที่ตัวสิบปีเนาะสิ่งนี้เนี่ยเราเรียนเรียนสนใจในที่ทุกปีนี้ใช่ไหมแต่มาเก่าเนี่ยสันติเชิดอะโอเคสิสิเชิด ดาวเลยจะมาดูทีวีนะที่อารมณ์ก่อนเนาะเสกุวิสุรานี่เจ้ามาเกิดผมเนาะสิสิ่งนี้จะมาเนี่ยจะให้จิตมาทีวีโยกะพระเจ้าผู้เสด็จมองยามาเกิดนะโอเคทีวีโยกะจ้าโอ้คุณอะโยกะเกิดผมเนาะกุกุกุทีวีโยกะใช่ไหมไม่ติดไม่ติดเลยพระเจ้าโอ้รู้เลยนะ นับไปสู่ทีวีโยกาหรือทีวีสี่โยกาไม่ยิ่งเข้มขึ้นมาเข้าพูดช่วยจะเราต้นให้เรามีมาลาใจ
ူရောကျွမ်းနေကျွမ်းနေတဲ့ခါကျရင်သူကစိတ်မကူပဲနေတဲ့အတွက်ကြောင့်ဘုစစောကပြောခဲ့တယ်လို့လည်းဘာဖြစ်မလို့သူ့မိသားစုတွေလည်းသူကူးဆက်နေသူတငယ်ချင်းတွေလည်းကူးဆက်နေတယ်အကြောင်းလို့အခုတမီးတို့ကနေပြီးတော့ဒီဒီရောကတိုက်ဖြစ်ရင်သူမိတော်ကဖြစ်မှာနော်ဒီလူတို့ကိုကျမရင်ပညာပေးပေးမယ်ဆိုရင်သူတို့လည်းတိလာအတိပညာတိလာပြီဆိုရင်အဲနှစ်ပတ်ထက်ကိုပို့ပြီးတော့စောင့်နေတော့နှစ်ပတ်ဖြစ်တာနေစစ်လာပြီဆိုရင်အဲဒီဒီယောဂတွေဒီဟာဆော့ဆော့စစ်စစ်ကုလိုက်ခြင်းအဖြစ်ဖြစ်တော့မလို့ယောဂဖြစ်တဲ့လူတွေကနေပါမယ်နော်စိတ်ကုလိုက်ရင်ဆိုရင်ယောဂတက်ပါပြီတက်တဲ့လူတွေနေတော့ယောဂအဖြစ်ကိုနေပါမယ်နော်အဲ့တော့ကျမတို့ကမြင်မြင်စိတ်ကုစီခြင်းပေါ့နော်ဒါပထမတစ်ခုပေါ့ဒုတိယတစ်ခုကတော့ဘာလဲဆိုတော့တီဗီလို့ကုတ်ကုတ်ကိုအမီမခံရင်အမီခံလိုက်ရင်ဖြစ်တာเออตู่รอตะเนจีนเนี่ยสกาပြောတော့မှာဘူးဘာကြောင့်လဲဆိုတော့သူချောင်းဆိုတာကြီးကိုပြီးတော့မင်းအေးဒါမျိုးလေးလေးရာလေးနည်းနည်းပါပါတော့ရှိနေတယ်ရှိနေသေးတယ်ဆိုတော့ကျမတို့ကဘယ်လိုဖြစ်စေချင်စစ်လိုက်ယောဂရှိပြီရှိလို့စိတ်ပြုလိုက်ရင်သူများအောင်လို့ပြုတော့ယောဂပိုးရှိနေတဲ့အချိန်မှာတော့သူကဘာလုပ်ထားမလဲကျမတို့အခုဖွဲ့စိတ်ခံနေတယ်မှာတုံးနေတယ်เนาะနှကောင်းစည်းလို့ပါမလို့သူကတတ်ထားပြီးနေဒါဆိုလို့ရှိရင်တခြားအောင်လို့ပြုတော့ဘာမဲကိုယ့်ရဲ့ယောဂဖုံးကွယ်ထားပြီเนาะဖုံးကွယ်ထားပြီဆိုလို့ရှိရင်ယောဂကိုမဖော်ထုတ်နိုင်ဘူးเนาะတီယောဂကိုယောဂပါးဆိုင်ဆိုင်လို့မှတ်တယ်ဗျာโอเคအဲတီဗီယောဂကင်းမွေးအောင်လို့ဆိုရင်တော့စစောကပြောတယ်လို့ပဲအဲယောဂကိုတိမာကိုကြောက်တဲ့လူကြီးရှိနေဒါဆိုဖုံးကွယ်ထားတယ်เนาะအခုဆိုရင်ကျမတို့ကကိုကိုကိုလည်းမသိတဲ့ဥနာရီရှိနေတော့ရပုံကြီးဥနာရီပေါ့ဒီရပုံကြီးဥနာရီကိုကျမတို့ကအခုဖော်ထုတ်ပေးနေပြီမြို့ပေါ်တွင်ကောင်တုံးမှာပေါ့နော်တနေ့ညလုံးနဲ့ကျမတို့ကပြုသွားလေးဆိုတော့ရွေးရှားစက်ကြီးပေါ့ဒီဂျစ်တယ်နဲ့ရိုက်တယ်ဒီရင်ကောင်တတ်မှန်စက်ကြီးတွေကျမတို့ကရိုက်ပေးနေရိုက်ပေးနေတဲ့အခါကျတော့အင်းကျမတို့ရဲ့ဈေးရုံစည်းကမ်းတွေကိုမလာနိုင်တဲ့လူတွေဆိုရင်သူတို့ရဲ့ရက်ွက်ကြေးရအတွင်းမှာပေါ့ကျမတို့ကဘယ်နေ့မှလာရိုက်ပေးပါမယ်နော်စီမံချက်တည်ပြီးတုံးလာတဲ့ချိန်စီမံချက်တည်ပြီးဆွဲပြီးရေးဆွဲပြီးလို့ရှိရင်မြို့နယ်ကိုတောင်းရိုက်ပြီးမြို့နယ်ဒီမကောင်မြို့နယ်ရဲ့ကိုရက်ွက်အစုံစုံထူရိုက်ပြီးရိုက်ပြီးဆိုလို့ရှိရင်တမီးရဲ့စစောစီစီလူသားတွေတွေ့လာပြီးတွေ့လာပြီးဆိုပြီးကျမတို့ကစစောကပြောခဲ့သလိုနော်ကနာမပြောခဲ့သလိုလေစီးတာအဖြစ်မလို့အဲအစောဆုံးကုယောဂပြောင်းရင်ယောဂကိမီလေးတန်းတယ်ကျမတို့ရောက်ပါတယ်နော်ဟုတ်တီဗီလူနာတူပေါ့နော်မန္တဆောင်ရတဲ့အချက်တရားပါလိမ့်မှာဒါကဲအဲတီဗီလူနာတူအတွက်ပေါ့နော်ပထမဆုံးပြောချင်တာကတော့မှန်လေးမှန်ပေါ့လေလေလေကူကူနဲ့ပြောရအောင်ဒီသူ့ကိုဆေးပေးပြီဆိုလို့ရှိရင်မဖြစ်တဲ့နော်အဲကျမတို့ကဆေးကိုမှန်မှန်ကန်ကန်အမျိုးအစားလေးကိုပေးနေပါပြီလို့ရှိရင်သူ့ခန္ဓာကိုယ်လေးချိန်မှမှတည်ပြီးတော့ဆေးလုံးပြည့်အတွက်ကိုလေတိတိကျကျပေးမယ်။နောက်ပြီးရင် तू ကဆေးတောက်တဲ့အချိန်နည်းနည်းအရာထားပါတော့။အစာမစားမီ9နာရီနဲ့6နာရီကြာနေမှတောက်မယ်။ဒါမျိုးလေးကိုလေဆေးတောက်ချိန်မှန်ဖို့လေပေးမယ်။နောက်ဆေးကုသတဲ့ကာလဒီလူနာကတော့ဖြင်း6လဆေးကုရမယ်။နော်။ကိုလူနာကတော့ဖြင်း8လဆေးကုရမယ်။ဒါဆေးတိုးတဲ့တိတိကျကျတော့ဒီဆေးရင်မာတဲ့တိတိကျအတွက်ဆိုလ20ကုရမယ်။တတ်မှတ်ထားရင်တတ်မှတ်တဲ့ကြည့်အောင်တောင်းလို့ဖြစ်တာမျိုးယောဂပြတ်သွားတာပေါ့အဲ့ဒါလေးကိုလူနာကိုတိုင်းနာစီခြင်းပေါ့နော်ဒုတိယတစ်ချက်ကကြတော့ဘာလဲဆိုတော့ဒီလူနာကစေမကုရင်တော့ကုမှာတနာစေကုလိုက်ပြီဆိုတာနဲ့နှစ်ပတ်အတွင်းမှာသူ့ခန္ဓာကိုယ်ထဲမှာရှိနေသူ့အဆုတ်ထဲမှာရှိနေတီဗီပိုးတွေကမရှိတဲ့လောက်ဖြစ်တာဒါဆိုရင်နှစ်ပတ်အတွင်းမှာဒီလူနာကမကုတော့ဘူးအဲ့တော့ဒီနှစ်ပတ်အတွင်းမှာသူများအောင်မကုအောင်လို့ဆိုရင်သူကဘာလုပ်ပြရမလဲဆိုအနေထိုင်စင်ချင်းပြရနှာခေါင်းဆီးတက်ထားပြရမယ်ပေါ့နော်အိမ်မနေနေရုံးမနေနေလမ်းသွားရင်းဖြစ်စီနော်ကားဆီးရင်းဖြစ်စီသူအဲ့လိုမျိုးတော့တက်ထားပြရမယ်နောက်အိမ်မအိပ်ပြီဆိုတော့တခြင်းနာမင်းမှာအတူတူအိပ်နေစီဘူးနိုင်နေဘူးနိုင်နေခါကျတော့သူကမလုပ်ရမှာနော်အဲတီးကြလေးပေါ့နော်ခွဲအိပ်လိုက်ပြီဆိုရင်နှစ်ပတ်ကျော်တာနဲ့သူကမကူတော့ဘူးဆိုရင်သူစိတ်ချမ်းသာအဲသူ့ရဲ့အတုံးဆောင်သူများကပြောလို့ပေါ့ပကံခွဲရောက်ကနေကူလို့မကူပါဘူးနော်ဒီရေရတဆင်နေတီဗီရကူတာဒါပေမဲ့အဲတချို့တလေကြတော့တလေတွေပါရင်ထွေးမိတော့လေနော်ဆောင်းလို့ကောင်းအောင်လို့ပြေးသွားလိုက်ရှင်ရှော်လိုက်ပေါ့တပတ်တစ်ချိန်နော်ရှော်ရှော်ပြီးလို့ရှင်နေကူထဲမှာလိုင်းတီဗီကူတာပြေးတော့လေနော်ဒါလေးတွေကိုလူများတိုင်းတာလေသ
ူချောင်းဆိုးရင်လည်းမလုပ်တော့ဘူးเนาะကျမတို့ညီငယ်တော့ပထမတန်းဖက်စာတန်းမှာပါတယ်ချောင်းဆိုးနှာချီတိုင်းကိုပါတုံးအောင်လေเนาะအဲနှာခေါင်းနဲ့ပြဿတ်ကိုလုံအောင်ပိတ်ပေါ့เนาะအဲလက်နဲ့အုပ်နိုင်လေအုပ်တ िश ူးရှင်လေတ िश ူးနဲ့အုပ်လက်ကန်မှာရှင်လေလက်ကန်မှာနေအုပ်ဒါဟာယဉ်ကျေးမှုတည်းရဲ့အနေနဲ့လူနာလုပ်လေရင်တခြားလူတွေမကိုတော့ကဲတလိပ်ဖတ်ထုတ်ပြီဆိုတာသူတလိပ်ထဲမှာတီဗီပိုးလေးပါတယ်ပါလေဆိုလို့ရှိရင်သူတလိပ်ဖတ်ထုတ်တဲ့ခွက်ဟာဒီမဖြစ်ရမှာဘူးဆိုတော့အဖုံးလေးအုပ်တာဖုံးလေးအုပ်တာပြီးလို့ရှိရင်ဒီတလိပ်ခွက်ကိုသူစွန့်ပစ်လို့ရှိရင်အေးသူများအောင်မကူအောင်လို့ဆိုကိုကိုတိုင်းစွန့်ပစ်တာကောင်းတယ်သူများအောင်စွန့်ပစ်ခိုင်းဥပမာမီးလေးတွေနော်ကားရွေတမီးရွေတွေစွန့်ပစ်လို့ရနိုင်တော့ကျမတို့ကတော့ဒီလူငါကိုမလုပ်ပါနဲ့ဆိုတလိပ်ခွက်တဲ့ဟုတ်ပေါ့နော်ရေနည်းပွက်ပွက်စီလောင်းချလိုက်လောင်းချလိုက်ပြီးလို့ရှိရင်ဒီတလိပ်ခွက်ထဲမှာသူစွန့်ပစ်ထားတဲ့တလိပ်တွေကိုအင်္ဂါလေးကိုလောင်းလိုက်ပေါ့နော်ဒီရန်ကုန်မြို့ပေါ်ကျတော့မြေကြီးရှာတာဖြစ်တယ်မြေကြီးကိုနည်းနည်းတူပြီးစွန့်ပစ်ပို့ကြတော့ကျမတို့ကတိတ်မကြုံနိုင်ဘူးအဲ့တော့အင်္ဂါလေးဒါစွန့်ပစ်နော်အဲ့ဒါဆိုရင်တော့စင်ပြေသွားမယ်ဒီမှာလေနောက်ပြီး TV စီးတောက်နေတဲ့အချိန်တွေမှာလေစေးတန်ခံနေလို့ပေါ့လေဒါလောက်အောင်လေအဟာရပြည့်ပြည့်ပေါ်ပါလေစာအမင်းပေါ့နော်ပဲဟင်းပေါ့နော်ပဲဟင်းနဲ့စားဟင်းသီးဟင်းရယ်စားနော်ဟိုကျမပြောချင်တာကိုပန်းသီးတွေပါလို့စားဖို့ပြောတာမဟုတ်ဘူးအဲပဲဟိုလေအဲရိုးပြုတ်ပြီးနေပေါ့ကြက်ရိုးပြုတ်နေပြီဖြစ်ဖြစ်စိတ်ရိုးပြုတ်နေရိုးပြုတ်ဝဲရိုးပြုတ်ဒီလိုမျိုးချက်စားတာကိုဒီနာအတွက်အားလားကီဝါစီလို့ပေါ့စိတ်လေးရဲ့အဲ့ဒါကိုတော့ရှောင်ကျဉ်နိုင်အောင်ဆုံးလို့လေစိတ်လေးရဲ့ဟာပါလေပြုတ်ပြုတ်နော် TV တွေမကောင်းတခြားယောဂတွေပဲပေါ့လို့ဆိုစီနော်အေးဝဝအေးနောက်ပြီးလေဝင်လေးထွက်ကောင်းတဲ့နေရာမှာနေเนาะနောက်ပြီးနေအောင်ကြည်ရလေးယောဂပုံသိစီလေးတော့လင်းအောင်ရှိတဲ့နေရာမှာเนาะနေနိုင်တော့ပုံကောင်းပါလိမ့်မယ်ဆုလို့ပေါ့เนาะ TV ယောဂအကြောင်းပြည့်စုံစုံဖြည့်ဆည်းပေးတဲ့အတွက်ကျေးဇူးတင်ရှိပါတယ်ရှင်နောက်ဆုံးအနေနဲ့ဒေါက်တာပေါ့เนาะအဲ TV ယောဂနဲ့ပတ်သက်ပြီးတော့အစံပြချက်လေးတွေရှိပါတယ်ခါရှင်ဟုတ်ကဲ့ပါအဲကျမအနေနဲ့တော့ခုဖြစ်တယ်ပေါ့เนาะကျမတွေ့ပါတယ်မီဒီယာရဲ့အခန်းကဏ္ဍအင်တာနက်မှာအရေးကြီးလာတာပြောရမယ်။မီဒီယာရဲ့အကျိုးကျေးဇူးပါလေ။ကျွန်မတို့ယောဂတိုက်ဖြစ်ရေးဒီမှာအင်တာနက်မှာထိရောက်ပါလေ။အဲ့တော့ဒီဥစ္စာလေးကိုကြည်ကြည်ပြန့်ပြန့်ပေါ့နော်။ကျွန်မတို့လုပ်ပေးခြင်းအဖြစ်ပေါ့။ကျွန်မဖြစ်စေချင်တာကလူတိုင်းလူတိုင်းကဒီယောဂနဲ့ပတ်သက်လို့အသိပညာရှိတော်မူ။ချောင်းဆိုးလာပြီဆိုတာနဲ့နေနှစ်ပတ်ဖြစ်ပြီးကျွန်မတို့တည်ပြီးတော့ဖြစ်တော်မှာလား။အာဒါဆိုရင်တော့ TV ရှိမရှိရောအရင်စစ်လိုက်မြေ TV ရှိလို့စစ်လိုက်လို့ TV မရှိဘူးဆိုရင်လည်းစိတ်အေးသွားတာပေါ့အဲ့ဒါမျိုးလူတိုင်းကကျွန်မဖြစ်စေချင်ပါလေအဲ့လိုဖြစ်လိုက်လို့ရှိရင်ကျွန်မတို့တွေကလည်းမဖြစ်တော့ဘူးလေအင်း TV လူနာကိုဝေးဝေးလံလံနဲ့တားရှောင်နေစရာလည်းမလိုဘူးပေါ့နော်တွေ့တဲ့လူနာတွေကလည်းမဖြစ်တော့ဘူးဆိုတော့ယောဂလူရဲ့အချိန်မှာလည်းတွေ့တဲ့အတွက်ကြောင့်လေကုသတဲ့အမှန်လေအင်မတန်မှထိရောက်တဲ့ကုသမှုတွေနဲ့ယောဂကိုလည်းပြတ်ပြီးအောင်လို့ကုသပေးနေတယ်